ဆက်လက်ပြီးတော့ကျွန်တော်ဆိုပြခြင်းနဲ့ခြင်းလေးကိုရှိပါတယ်ဒီခြင်းလေးကတကယ်အဖြစ်ပြက်လေးလို့လည်းခြင်းမလို့ရပါတယ်ခင်ဗျတကယ်လည်းဖြစ်ခဲ့မှုပါတယ်အဲ့ဒီခြင်းလေးပိုင်ရှင်ရတော့ဆောစောကျွန်တော်ချစ်တဲ့ငယ်ရင်းမောင်သိမင်းပဲဖြစ်ပါတယ်အနည်းဆုံးလူဆိုပြီးတော့သူရေးခဲ့တော့လည်းသူရင်ထဲကတကယ်အဖြစ်ပြက်လေးပါခင်ဗျအဲ့ဒါလေးကိုကျွန်တော်မြပြီမှာကျွန်တော်အင်တာဗျူးတွေမှာလည်းပြောပါတယ်စာနယ်ဇင်းတွေမှာလည်းကျွန်တော်မေးတဲ့အခါပြောပြပါတယ်အဲ့ဒါနဲ့အဲ့ဒီတစ်ချိန်တည်းမှာပဲဖြစ်ဖြစ်ခဲ့တဲ့အရှင်လေးတပုတ်ပါအဲ့ဒီတော့ဝန်နေစရာကောင်းပါဗျအခုတော့ချစ်တင်ငယ်ကြီးရဲ့ဇနီးဒေါက်တာအေးမလည်းမရှိတော့ဘူးဆုံးသွားပါတယ်သူနဲ့ဘယ်လိုပြောအောင်လဲလူကြီးစကားပြောရင်သမီးစားဘဝဘူးနော်အဲ့လိုဖြစ်တဲ့အချိန်မှာအဆင်မပြေတဲ့အချိန်မှာဒီချင်းတို့သူရေးတယ်ဗျနီးဆုံးလို့ဆိုတာလည်းရေးပါတယ်အဲ့ဒီအခုကျွန်တော်ဆိုပြောင်းတဲ့ချင်းလေးတပုတ်လည်းရေးပါတယ်အဲ့တော့ဒီကကြံခဲ့တဲ့တွေ့ကျွန်တော်ချစ်တဲ့ညီတော်မောင်မလို့အခုကျွန်တော်ပြန်ပြီးတော့ထုတ်ဖို့ပြီးတော့တီဆူပြပါမယ်မောင်သမီးလည်းဒီမှာရှိပါတယ်သူလည်းခွင့်ဆောင်ပြီးပါပြီကျွန်တော်ဒါလေးကိုဆူပြရစီဆိုပြီးတော့သူလည်းပြောပြလိုက်ပါလို့ပြောရတယ်အဲ့တော့ချစ်တဲ့ညီတော်မောင်မလို့ကျွန်တော်ဆူပြမယ်အဲ့ချင်းလေးရဲ့နာမည်ကတော့နေရန်တချတ်ချားလို့အမည်ရတယ်ခင်ဗျားနားလုံးဆိုပါရနော်ဘယ်လိုပြောရမလဲ